အမတ်တရတိမ်ထားခွင့်ပေးပါတယောက်နာတယောက်မရှိတော့ပြီမယ်အမြဲအမှတ်ရနေမှာပါရေစက်ကုံလိုပဲဖြစ်ဖြစ်ဖူးစာမပါလိုပဲဖြစ်ဖြစ်ကံကြမ္မာကရက်ဆက်တာပဲဖြစ်ဖြစ်ငါတို့နှစ်ယောက်ချစ်ခဲ့စင်တုန်းကစစ်မှန်တော့ချစ်ချင်းမျိုးနဲ့ချစ်ခဲ့ကြတာလေခုတော့လွမ်းတဲ့အကြောင်းတွေလည်းပြောမပြချင်တော့ဘူးချစ်တယ်လို့လည်းတလောကလုံးသိအောင်အော်မပြချင်တော့ဘူးမင်းပုံလေးကြည့်ပြီးမင်းနာမည်လေးကိုတိတ်တိတ်လေးခေါ်ပြီးလွမ်းစွတ်တန်းတနေလို့ရတယ်မဟုတ်လားဟိုတစ်ချိန်ကဘယ်ရာမစူမင်းဆိုတာနဲ့စခဲ့တာမို့အိမ်မက်မရင်တောင်မင်းကစပြီးမက်ခက်သူဖို့ကို့အတွက်အရာရာမင်းပဲဖြစ်ခဲ့တာထားပါတော့ဆိုင်ခဲ့ဘူးပါတယ်ဆိုတဲ့အတိတ်ကိုမကြာခဏပြန်အမှတ်ရခွင့်ပေးမယ်မဟုတ်လားမင်းကတော့မေ့တီဖြစ်စီမမေ့တီဖြစ်စီငါကတော့မင်းကိုအမှတ်ရခွင့်ရှိတယ်မဟုတ်လား